key fan ရဲ့ gain two လေးကနေပြီးတော့ကြိုးစားလိုက်ပါတယ် key fan နေရောဒီပွဲမှာတော့ method ကို respect ပေးပြီးတော့ ban သွားပြီးတော့ first pair first man ဘာမှလည်းအာကျော chip ban သွားတယ်ပဲ game 1တော့ chip တွေပါလေပေးချပါမယ်ဒီတစ်ခေါက်မှာတော့သူတို့မပေးတော့ဆိုတဲ့ပုံစံမျိုးနဲ့တော့ ban လိုက်တယ်ပေါ့နော် okay so ဒီဘက်မှာတော့ second ban ဟုတ်တယ် ဘာထပ် ban မလဲเนาะကျော် phobia တော့မ ban နဲ့ first pair ရရင်ယူเนาะphobia လာเออเนาะไอ้ตะคู่တော့ရှိတယ်อาจูอ่ะ second base ဆိုရင် range เนเน่ๆတယ်เนาะ68ပဲရှိ first base ဆိုရင်တော့သူက range 80 first base ဆိုနိုင်တာများတယ်ဗောเนาะอาจู second base ဆိုလို့ရှိရင်တော့ range 68ဆိုတော့ first base လောက်တော့ arm ตาဗောเนาะဆိုတော့ဒါမှလည်းကြည့်တာကြည့်ရမယ်ဒီဖက်မှာတော့ if ဒီဖက်မှာတော့ကျော် Blaiski အတွက် hair cut ไอ้มีအသိန်းနဲ့ไอ้ Blaiski ရဲ့ hair cut ကြီးကို respect ပေးပြီးတော့ ban နေရအောင်เนาะ key fan နဲ့တွေ့မရဘူး Blaiski hair cutအချားပင်းနေဆော့တာထက်ကိုကောင်းနေရတယ်ကောင်းတာပုံစံမျိုးဖြစ်နေတာဗောနော်ဘန်အဲ့ဗလိုက်စကီကိုမြင်အဲ့ဟဲကက်ကကောင်တာလိုမျိုးကိုဘန်ပေးနေရတယ်ဗျာဒီလားဘာနဲ့မှလည်းပဲဟီးရိုးနဲ့ပြန်ကောင်တာတဲ့ဘန်နဲ့မှပဲထည့်လိုက်တာတော့သူ့တော့ပို့ပြီးတော့ကောင်တာလိုဖြစ်တယ်ဆိုတော့ဂီဖန်ဘက်က first pick နေနေရတော့ဘာလင်းမြန်ယူသွားမလဲခလုံးတယ်တော့ဖိုဘီယာတော့မပေးဘူး high loss တော့လွတ်တယ် high loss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  တော့မယူဗလိုက်စကီကဆော့ရင်တော့ကတော့ကချာလောက်ပဲဆော့ဆိုတော့ high loss တော့ edit ဗောဒါကြီးရဲ့ first pick တွေမှာ edit တွေကအမြဲတမ်းပစ်နေတာဆိုတော့လေ bro ဦးကောင်းမြတ် thank you manไฮไฮโลยะเปี่ยวว่ะเนาะบาลุเลยတော့မသိဘူးไฮโลကြီးမကင်ကြတော့အားလုံးနဲ့ Valentina ဟုတ်တယ်เนาะ Valentina ဆိုရင်လေ Edit ရဲ့ primer word တွေပါလေပြန်ခိုးပြီးပြစ်မယ်ဆိုရင်나တော့အမှန်ပဲဆိုတော့ဒီဘက်မှာတော့ Range နေနေကတော့သူ့ရဲ့ Aurora တွေပါလေတော့မပစ်တော့ဘင်းနေเนาะကျွန်တော် Valentina တွေပါလေပြောင်းပြီးတော့ပစ်လာမျိုးတွေ Mr. Point thank you ပါโอเคလောက်ပါအောင်မလဲနောက်ဘာရှိသေးလဲနှစ်ကောင်ပစ်ကမှာညီကိုလို့โอเคဆိုတော့ Valentina အားတော့အဲ့ Valentina ကြီးယူတာနဲ့ရှုံးတာပဲเนาะအဲ့တစ်ပေါက်တော့ရှိသေးမှန်နေကဲဒီဘက်မှာတော့အဲသူမေးအေးရူဘီလောက်ပဲကြိုင်ပါကိုကြိုင်တဲ့တက်ကောင်လည်းမကြိုင်ဘူးဘာလဲ chip တွေလျှောက်ကြိုင်နေတယ်နော်ဘလိုက်စကီမနေရလဲဘာလဲဂျေးစချောင်းဆွဲပြီးတော့ MVP ယူသွားနော်တကယ်ကယ်ရီပေးနေတယ်ဘင်းဆန်မရပါဘူးကဲဆိုဘလိုက်စကီကရူဘီဖြုတ်လို့များတယ်ဗောနော်မေးရတော့ဖရာမစ်လေးပဲယူရတယ်နော်အပွိုင်းဖရာမစ်ကတကယ်ကောင်းတဲ့ထဲမှာတော့ပါတယ်ဟိုဘက်ဗလာဒီနာယူပြီးတာတော့ထက်ယူတာနော်ဒီကောင်လေးကတိတ်ပြီးတော့ထားမထားဘူးဟုတ်ဖရာမစ်မင်းခိုးလဲခိုးဆိုတဲ့ပုံစံမျိုးဗလန်တီလာဗလန်တီနာယူပြီးတော့မှဖရာမစ်ထပ်ပစ်တာเนาะကြာလို့ဟုတ်တယ်တိုင်ဗလန်မင်းဘာလုပ်လိုက်တာလဲမသိဘူးရောဒီနေ့မင်းလိုက်စရင်နိုတီတက်တကုတ်ရှိဟုတ်တယ်မနေ့ကမတက်တယ် reach တွေလည်းကောင်းသွားတယ်เนาะ reaction တွေရော reaction တွေလည်းအများကြီးတက်လာ reaction လည်းပေးကြပါတယ်အဲ့ဒါတက်နေရလားမသိဘူးဗလန်မင်းပေးရဟုတ်တယ်အဲ့ဒါတက်တာဆိုးတယ်ဟောဒီနေ့နိုတီလည်းတက်တယ်เนาะနိုတီကိုရှိမှာနိုတီလည်းနည်းနည်းပြန်ကြလာနည်းနည်းပြန်တာရရကဲကျွန်တော်အဲ Roger เนาะ Okay ဆိုဆဆူချင်းအတွက် Roger လေးကိုတော့ဒီဘက်မှာထုတ်လာရင်းတယ် Roger လွယ်ရတော့မလွယ်ဘူးเนาะတစ်ဖက်က Edit တွေ Ruby တွေနဲ့တကယ်လို့ Jungler ဆော့မယ်ဆိုရင် Disable တွေကတော့နည်းနည်းလေးတော့ကြောက်ဆဆူချင်းဆိုတော့ကျွန်တော်တို့4 banning မှာတော့တစ်ဖက်ကလိုနေတဲ့ goal လိမ့်တာတွေ ban Roger ကတော့ jungle ဒီဟာဆဆူချင်းကိုဘလောက်ပဲနဲ့ Roger ကိုဘလောက်ပဲနဲ့ဆဆူချင်း nerf လို့တော့မရအောင်ကလောက်ကတော့သူတို့လည်းမကင်တော့ဘူးသူများလည်းမပေးတော့ဘူးဆိုတော့ပုံစံမျိုးတကယ်တော့ဒီဘက်ကလောက်ကကောင်းတယ်တော့မယ်ဒါပေမဲ့ဟို4 pick ကလည်းအာဂျူဘက်ကယဉ်ရွားမှာမဟုတ်လို့ကောင်းတယ်လို့ပြောလိုက်တာဗျာဒါပေမဲ့လည်းတစ်ဖက်မှာလည်းအဲ့လိုမျိုး farming against the edit against တွေပါလဲဆိုတော့လေ Skyler ကသူ AD mate ပေးရတာနည်းနည်းတိုင်ပတ်မှာကြောက်တဲ့အတွက်လည်းသူကိုယ်တိုင်လည်းမကင်တော့သူများလည်းမပေးတော့ဆိုတော့ပုံစံမျိုးနဲ့ ban လိုက်တယ်လို့တော့ကျွန်တော်တို့မြင်တယ်ပေါ့နော်ဘာလို့ဆိုတော့อีดิกก็เลยเตรียมล่ะแอชเชตาออนไว้ဆိုရင်ပြတ်ပြီဟိုမှာ framing ก็เลยเนเธอร์แลนด์นี่เนี่ยกောက်ခင်းလိုက်လို့ရှင်သူ့ blessing ယူရဲ waste ဖြစ်သွားအောင်မယ်။ဟာမြိုင်ကြည့်နေရတယ်မန်းဖတ်ပေးပါသခင်ဗလန်เนาะအဲအောင်လို့မတော်။သခင်ဗလန်ကြီးသခင်ဗလန်ကြီးကတော့များတာဗောဘယ်။သခင်ဗလန်ကြီးကစိုးလိုက်တာဒါကြီးတို့။ကြည့်လို့ပါဒါကြီးဘာရှိသေးလဲကိုကတော့ပြောပြရတယ်ကလောက်ကိုဘာကြောင့်ဘန်းရလဲဘာညာအော်ကတက်ကချာမောင်းပါပြီဒါကြီး။ high loss ဒီပါတယ်ကလောက်ကတော့ဒီအတိုင်းပဲဒီဘွဲဟိုဘက်မှာ disable နှစ်ကောင်ပါတယ်ပြီးတော့ framing เนเธอร์แลนด์နဲ့ပြန်ခင်မှာဆိုတော့ဒီကလောက်ကြီးကပြရတာတန်မှာတော့မဟုတ်ဘူးဗောနော်ဆိုတော့သူတို့ကိုယ်တိုင်ပဲ ban တိုင်းနဲ့ပဲတစ်ဖက်မှာတော့ကတော့ကချာသူတို့ကိုယ်တိုင်ပဲ ban လိုက်တယ်သူတို့ကလည်းယူဖို့ကလည်းမရှိတော့ပါဘူးเนาะဟိုမှာ ruby တွေရော edit တွေရောရွေးချယ်ပြီးဆိုတော့ကနရာရဲ့ hero လေးပဲစိတ်ဝင်စားတယ်ဒီဘွဲလည်း mozakor ပဲ kain အောင်ပဲတင်နေအကောင်တကယ် mozakor ပဲ kain နေတာဒီကတော့တခေါ့အချားကောင် kain ရှုံးတာများတယ်เนาะ mozakor kain လည်းမနိုင်ပါဘူးဟုတ်စကောပိုင်းလာတယ်ဒီဘက်ကတော့နတန်တမန်ထွက်လာမှာမင်းနတန်ကဲဘာဘန်းမိလိုက်ပြီတိုင်းမင်းအရန်ကင်လို့တဲ့နော်ကတော့အတွက်မော့စကောဘန်းမိလိုက်ပါပြီဘယ်လူးနိုရောလူးနိုကြိုက်လားဒီဘက်အာလူးနိုကြိုက်တော့ကြိုက်တယ်ဟိုတော့နော်ကတော့တော့ကိုနော်ကတော့တော့ကိုပြောဟုတ်တယ်ကိုလင်းချော့ရင်ကြိုက်တော့ကြိုက်တယ်ဒါပေမဲ့Alice တွေပါရရှိနေသေးတယ်เนาะကျွန်တော်ထင်တော့အဲ Skyler က Alice ယူတော့မှာထင်တယ်အဘန်ယူ4 pick မှာ Alice ယူမယူရင်တော့တစ်ဖက်က goal line ကြီးပြီးတော့မှာပဲနောက်ဆုံး last pick မှာ goal line ထုတ်ဖို့များတယ်ခုလောကအားလုံးကအဘန်ယူပြီးကိုယ်တိကြည့်လိုက်
โอเคจิบิเอลิมาแบนอยู่โอเคโอเคมลิซาบ้างมาจิบิไม่ได้ไม่เปียวมันจิบิเนาะอายไม่เปียวกูดิมาแบนวะเนาะอะมาแตนอยู่ดิจิไลโอเคจิบิจิบิไม่ซินซาเลยไม่ซินซาเลยอาจารย์ไม่ซินซาเลยတော့กระโดดเลยไลမဟုတ် less bit မှာယူမှာ less bit မှာယူမှာသူတို့ကတော့အရင်ပြတာသူတို့အဲ့လိုပြတာတစ်ဖက်က hero တစ်ဖက်က allergy ဖြတ်ယူမှာဘယ်လိုလုပ်အဲ့လိုလဲခရရဒါပေမဲ့အဲ given ဘက်ကတော့ allergy ကအဲ့လောက်ကြီးမမိုက်ဘူးအာဒီဘက်ကယူရင်တော့ပုံမိုက် okay မလီစာနဲ့ဘန်းနာကျွန်တော်ဘာသွားတွေးလဲဒီလားကျွန်တော် allergy တွေးနေတာမဟုတ်ဘူးအာဂျူဘတ်မှာအဲစကိုင်လာကနတ်တန်ကိုင်းကိုင်းမကိုင်းလို့ရှိရင်ဟိုကဆော့လာတယ်ဘရို easy လာ easy อ่ะ easy อ่ะ full barrage ဘာညာနဲ့ battle ဆိုင်မယ်ဆိုရင် frame netherland လဲလောက်တောင်လောက်မယ်မထင် position ကောင်းကောင်းနဲ့ battle ဆိုင်မှုတော့လိုတာပေါ့နော်ဒီ easy อ่ะကတော်တော်ကဘာပေးမလဲအဲလစ်စီဖြတ်ယူသွားပြီဟိုဘက်ကကဲဆိုတော့အခုဒီဆော့လာ ਈ လားဟိုဒီဆော့နေပြန်ပြီဟုတ်စက္ကန့်ပြောလိမ့်မယ်စက္ကန့်ပြော55 44 43နတ်တန်ယူရင်ယူနတ်တန်မယူရင်တော့အော်ဘာဘာအဲလေယူရလို့ပါဘလက်ခေါ်ခေါ်လေးဖြတ်ယူရခေါ်ဘလက်ခေါ်23 22 21 20ကျောင်းပါပြီည20မှာပါကျောင်းပါပြီထင်းထင်းရောက်ပါပြီပြောတော့မပါဘူးဗျထင်းထင်းရောက်ပါပြီပြောတော့ကဲဆိုတော့အားလုံးပဲ chat reaction လေးနေပါပြီပါအောင်နော် Facebook မှာကြည့်နေညီကိုကြီးလဲ blank ပေးကို follow လေး notify လေးနော်ဆရာသမား notify မတက်လို့ငိုနေတာနှစ်ရက်ရှိပြီနော်ကျွန်တော် notify တက်တဲ့နေ့မှာ notify လေးထပ်ပြီးတော့ယူပေးကြပါအောင် exclamation mark NOTY1FY guys အဲ့ဒါ Facebook ကညီကိုကြီးအတွက်ပြောတာ YouTube မှာညီကိုကြီးကတော့ကျွန်တော် subscribe လေးနေနော် subscribe နေပြီးတော့ခေါင်းလုံးပုံလေးကို online notification လေး on ခဲ့ပေးပါညီကိုကြီးအဲ့ဒါဆိုရင်တော့ notify တက်ပါပြီနော် YouTube မှာ notify uni ကတော့ကျွန်တော်တို့ခေါင်းလုံးပုံလေးကို on လိုက်တာပါပဲနော်ခေါင်းလုံးပုံလေးရှိတယ်ဘရိုကလုံးတော့လေတော့ကျွန်တော်ဘယ်လိုပြောရမလဲကျွန်တော် reaction 3000နဲ့ပြည့်သွားဆိုကဲ reaction 4000နဲ့မြန်ရနိုင်မလားခုကြည့်နေတဲ့ view က YouTube မှာ9000လောက်ရှိပါတယ်ညီကိုတို့ come on တဝက်လောက်လေး reaction နေဝါပေးကြပါဦးမလဲငါနိုင်ငါနိုင်နော်စက္ကန့်ခေါ်မယ်နော် gain 2ပါညီကိုတို့ evox sorry ပါဟာ evox ရှုံးသားတယ်ဆိုပေမဲ့ defense ကတော့အမန်တကယ်ကြီးညုံနေတာညီကိုတို့မှန်ကျုံးမဲ့ AR2ပါလို့နော်ဒါလည်း AE ပဲဆိုရဲသွဲနေတဲ့ခု evox မနေ့ရှုံးသားတယ် evox ဆိုရင်ဟုတ်တယ်နော် barricade လေးနဲ့ create ပါတားထားကောင်းအောင်လေဗျာ gain 2 gain 2ကောင်းတယ်Let's go. ဘယ်လောက်ဆက်ခေါ်တော့19 20 21 22 23 24 25နေတိုင်းမင်းဘိုးမပြောနဲ့24 25မပါဘူးရခရီးပါငါလာဖုန်းနေတယ်မဲလာဖုန်းနေတယ်ဘလန့်အာတော့မတော့ Vincent Rapper စာပြီးွားပြီတိုင်ချိန်လေးပြပါဦးချိန်လေးပြပါဦးတော့40 41 41 42 43လေလေရရရရရလာရပြီရပြီကဲဘာမှတော့ Blacksky ဘတ်သွားပြီးတော့ရှုပ်ချင်တာဆိုပေမဲ့လည်းမောင်မြဝိုင်းနောက်မှာတော့အတာကြီးလေးတော့ပြန်ပတ်လာတယ်ဂရော့ကလည်းမန္နာပြားမန္နာပြားတော်ဖြစ်တယ်မန္နာဘားတန်းဖြောက်ပြီးတာဆိုတော့လေနော်မန္နာမလို့တော့ဂရော့တွေကလည်းပို့ပြီးတော့သုံးဝင်လာဖို့တော့ရှိပါအဲမန္နာဘားတန်းဖြောက်တဲ့ကိစ္စတွေကတော့နည်းနည်းလေးတချို့ဟီးရိုးတွေကတော်တော်ကြီးကောင်းဝါးစေခဲ့တာတော့အမှန်ပဲဗျမက်တာလေးတော့ပြန်ပို့လိုက်တယ်လို့တော့ပြောရမှာစကိုင်လာတော့အော်လာတော့စီပါတော့ကောင်းကြံဦးမယ်နော်မန္တာဘားနဲ့ဖြောက်တာမန္တာဘားနဲ့ဖြောက်တာအဆက်စင်စီပါတော့တိတ်မကိုင်ပါဘာဒါပေမဲ့ဘလိုက်စကီကတော့ကိုင်နေစီပါရိုမာတွေနဲ့စော့တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွဲမြင်နေတာပေါ့လေသူဟဲကတ်ရတော့စီပါတို့နေတယ်မလားကဲခုလောလောတွေကတော့အောက်လမ်းမှာတော့အိုင်တော့နဲ့ဘလိုက်စကီတွေ့ပြီဒါပေမဲ့တော့ဖရက်ချာဘာကြောင့်ပိုင်းတော့ဖလစ်ကာလေးနဲ့ခုံချောင်သွားတယ်အဲဘရိုစကိုင်လာပြစ်မယ်ဆိုရင်တော့ကတရာလည်းလောက်မယ်မထင်ဘူးနော်စကိုင်လာနတ်တန်အတိအတိုင်းပဲမက်ဂျစ်တိုင်းပဲတော်တော်များတာဗျဖစ်စကယ်တွေပါတွေကနော်ဖစ်စကယ်ဆိုဒါပေမဲ့ကိုဒီအဲလစ်ကလည်းဒါမှထွက်တယ်နော်မထင်နဲ့အဲ့စကိုင်လာနာရောက်သွားလို့ရှိရင်တော့စကိုင်လာလေးအဲ့လောက်ကြီးကြခံရလဲမှာမဟုတ်ဘူးဒါပေမဲ့သူက purify နေနော် ultimate ကြီးရှိနေရဆိုတော့အဲပြန်ခွာလို့တော့ရမယ်ဗျရန်လာကန့်ရင်တော့ပြန်ခွာပေးလို့ရကဲတော်တေးရတော့ထွက်ပြီဆိုတော့နောက်မှာတော့ကျွန်တော် first starter လေးစတော့ကြည့်ရမယ်ဒီဘက်မှာတော့ Vincent blue ဘက်နောက်မှာစားရဆိုတော့တတလာဆိုင်ရင်တော့ဆိုင်လို့တော့ရတယ်ဗျအော်လဲမှာတော့ဒါကျွန်တော်တို့ goal line နှစ်ကောင်ကတော့ AC ပဲเนาะသူမတင်ကိုမနေမဲရှင်ချနေတယ် interference တွေပိုင်းနဲ့တွန်းထုတ်တော့မှ super position ပြစ်ကတော်တော်သွေးတော်တော်လေးနေအောင်တော့ skyline တောက်လျှောက်တွေခဲရကြမ်းဆိုခရီးကိုတော့ရှေ့တက်စားခွင့်တော့အပေးတော့ပေးထားပြီဗျသူက AC ပဲမင်းမဆန်ရှင်းပြီ goal press စားပေါ်လာမှလည်း target ပါတယ် light scale ရှေ့ကနေပြီး initiate ပေးတယ်မှတော့ finance line နဲ့ diamond 2မှဖြတ်ရလိုက်တယ် arcane show strike တွေကြားမှာ up point 10 1 number pass တဲ့ကောင်ဘယ် light scale ဘာထပ်မှပြီးတော့ range i offhand လေးပြန်ခိုးပြီးတော့ငကျင်းစီနဲ့ငကျင်းပြန်ကြော်တဲ့ကွက်မျိုးလှုပ်ထားတယ်ဗောနော် hero key တိုးတဲ့နှစ်ကောင်ဘလို့ target နဲ့မဆိုင်လိုက်ခင်မှာအရင်တည်တော့ဆိုတော့လေကီဖန်နည်းနည်းလေးလက်လျှော့မှရမယ်ဒီဘတ်တယ်ကိုဆိုတော့ကျင်းပတ်လိုက်တော့ကျင်းတ်လိုက်ပါပြီညီတို့ဟဲ့တကယ်ကောင်းတဲ့ဒိုင်ဝင်တော့ဒိုင်ဝင်တကောင်ကဒီနေ့ဘလို့ဖြစ်လို့ထိုးထိုးတောင်ကောင်းနေရလဲမသိဘူးเนาะဂိမ်း1 4bia တော့ကလေ 4bia မို့လို့ဒီဘွဲလေးဒီမှာအားလုံးနဲ့လှုပ်ပြသွားပြီเนาะတကောင်တက်တကောင် assistant နဲ့
first starter လေးပဲရလိုက်တာဆိုလေနောက်ပထမထောင်နီးပါးလောက်တော့ဒါအာဂျူပတ်တို့ရောက်သွားတယ်ဗျ။အမှန်ပဲ3မိနစ်နော်ဟီရိုကေ 2Z MLF Fletcher ပါ냐ပါ Ruby and Offen တို့ Grow ဝိုင်းချက်ကြီးနေပါပြီးရှက်တမျိုးပါ။ပြီးတာကြီး Tikau fan mi wa lo shin lo pyat twa nai ni pyat twa nai so ta kha le be a lo myo jam la wine check di lo myo wa da four man la dai da ba di sat su jin ye roger bro le edi mi shi pe lai ya bi no retribution so blue back ga le da jaw lo ri pe lai ya de no da pha ma le retrie ya le pau pi twa bi no ma nathan la pi lo better sign ne ash shutter on wa kaot thai me beautifying ne interference de ba di tone thop pi from netherland ni ba chase up pe dai no roger like a pau ja ma the dora ti twa bu lo ya kan lo mya wa gro le lo let tat lai de ba hero ke 141 dream ma so ma so ba lo တကောင်တကောင်ထွက်ရတာပဲဘလူးဘက်ရခဲ့တာအမျက်လိုပဲတွေးရမှာ။ Yeah ဘာဖြစ်ဒိုင်ရန်လေးကတော့ UK တကောင်ထိုက်ရလိုက်တာနော်။ဒီ offline ကတော်တော်ကြီးကိုတောင်းလာဖို့တော့ရှိတယ်နော်။ game one တော့ phobia ကလည်းတော်တော်ကြီးတတ်ခတ်တယ်တင်နော်။ဒီဘက်ဒိုင်ရန် UK တကောင်ရတာနဲ့ဒီတက်ပူချိန်မှန်ချိန်မှန်တည်သွားပြီ။အားလုံးအနေနဲ့ကတော့ဇက်တိုက်နေဆိုလို့ live ဖြတ်တာဟင်အောင်ရင်ဒိုင်ရန် hero ကနောက်တက်တကောင်ထိုက်ရတာပဲမြင် killing speed 301 เนาะဒီအားလုံးဒီနေ့ကြာမှာဗလန်ပြောလို့ဒီကောင်ဘလိုဖြစ်လို့ထိုးတော့ပုံမှန်သူခိုးစည်းနေတာပါဒီကောင်ဟမ်ဗလန်ဟာဗလန်လိုင်းကြာသွားလားငါလိုင်းကြာသွားလားတော့မသိဘူးညီတို့ရေဗလန်အတန်မကြာတော့တန်ပြီးပါပြီဂိုးရှိရလိုက်တယ်ပြင်ဟုတ်เนาะ first star ဘာလို့လုံးမထက်ရအောင်ဗျာဟောဟိုမှာဟောစသူနေရတော့ရေကြီးနေဗျာเนาะဒီမှာစကိုင်လာပြီးပါခုနကလိုင်းကြာသွားလားငါကြာသွားလား second လေးနည်းနည်းလေးမြို့သွားရောကျွန်တော်ကြောက်သွားတာဒီမှာအဝိုင်းတွေပဲလဲကုန်ပြီရော။ sorry sorry ကဲဆိုတော့အဲ့မှာတော့ကျွန်တော်၄မိနစ်เนาะကျွန်တော် hero k 14ပဲเนาะအောင်လမ်းမှာတော့ target battle လေးထပ်ဆောင်ရအောင်မယ်နေထားမှာ RQ နေနဲ့အခုချိန်ထိတော့ number 1.7 kg goalie လဲလမ်းမှာ ruby and offer ပြီး fine နဲ့ဖြတ်ပြေးတိုင်းတော့မှ range နေတော့တေသွားပြီး fracture ပိုင်းကြအောင်မှာ vincent hero k တကောင် wine chat 3 man အလိုက်ပဲတစ်ဖက်မှာတော့ framing netherland ပဲပြေးနိုင်တယ်မှာတော့ down shot တွေဆိုဆို skyline ပြခွဲပြီးတော့ကြိုးစားနေတယ် netherland အထမှာတော့ကျွန်တော်၄កောင်၅កောင်တော့ stay alive ဖြစ်နေပြီးတော့နောက်ဆုံးမှာတော့ diamond ကိုမတက်ချလိုက်နိုင်တယ်ဘက်ကတော်အနေနဲ့ကတော့ကျွန်တော်အဆင်ပြေသွားခဲ့ပြီဗောနော်ဒီဘက်တယ်မှာဆိုတော့နောက်တဲ့ဘလူးဘက်တွေမထပ်ပေးရအောင်မယ်ရောဂျာဆက်စုချင်းမှာပေးရမယ်ဆိုရင်တော့ဟာကိုယ်နေတော့ကြာပါဘူးပေးဆက်မှုတွေကတော့များသွားပြီပြိဒါဟီရိုကီ44ပါเนาะဘယ်လဲ second လေးကခဏလေးเนาะကျွန်တော်ဒီမှာအလေလိုက် first tower တလုံးမှာထပ်ပြီးတော့ပေးရအောင်မယ်နောက်တစ်ချက် skyline ဝင်ပစ်နေပြီနားတယ်เนาะနားတယ်เนาะနားတယ်เนาะโอเคဆိုတော့ပတ်လိုက်တော့ဟာကိုယ်အဝိုင်းနေလဲနေတယ်လို့ကိစ္စအတူတူပဲအတူတူပဲကိုရှိလဲဝါးဝါးပြီးသားကြီးเนาะဆိုတော့အဲ့မှာတော့ဟီရိုကေးရဲ့အတိုင်းခုမှ5မိနစ်ပဲ5မိနစ်နဲ့20စက္ကန့်30တိုင်းငါရှိမှလည်းကြာတယ်မင်းရှိမှလည်းမဟုတ်32 33 34 35ရက်ပြီးရအောင်မလားရက်ပြီးတိုင်း32 33 34 35 36 39 38 39 40ရပြီးရရပြီเนาะโอเคပေါ်မှာရစကိုင်လာတာဝါလီလုံးတော့ပြန်တော့ချိုးပြပါအောင်မယ်เนาะခုနဗတ်တယ်နေဝါးပြီးအောင်ထင်ခဲ့ပြင်မယ်လေเนาะကြောင့်မက first tower ကာတဲ့ဘိုင်းမှာတာဝါလီရောကာလိုက်ခွင့်မရခဲ့ဘူးဆိုပေမဲ့ဟီရိုကီဘာညာပြန်ရလိုက်တာ ਨੇ ဒါနဝက်ဒီဘာတွေကတော့ရန်ကြီးရောကွာဟာသွားတာမျိုးတော့မရှိဘူးပေါ့เนาะကတရာကတော့စောစီဗတ်တယ်တော့လိုက်ဆိုင်ပြီးနေပြီဒါပေမဲ့နက်တန်ကတော့ဖတ်တယ်เนาะ1500กว่าတယ်เนาะအမှန်ဆိုလို့ရှိရင်တော့ given ဒီချိန်မှာနဝက်ဒီတာရာမှာဆိုပေမဲ့စကိုင်လာကြီးရန်စင်ပြနေတာလေနောက်က1500လောက်ကစကိုင်လာရှီကနေရနေတာเนาะသူတို့တာနေအာဂျူတာနေနောက်က900စကိုင်လာရှီက1500နေလာဖတ်ချက်ပဲကြာစကိုင်လာကြီးကရန်စင်ပြ Okay ပေါ့မှာတော့ကတရာเนาะ101သူလည်းအစင်ပြပြလို့တော့ထိန်းနေသေးရပေါ့เนาะတာဝါရီကတော့စိုက်လင်းတာဝါရီပြန်ယူဖို့တော့လိုနေသေးတယ်เนาะဒိုင်မန်ရှတ်ဒေါင်းကြီးပါပြီးလိုက်ရအောင်ပါတော့ပါဆိုတော့အောက်လန်းကိုတော့ဂီဖန်နေတော့ pressure စပေးဖို့စဉ်းစားနေပြီဗျyeah diron ဟုတ်တယ် bro အားလုံးကလည်းမန္တာဘာလည်းမပါကြတဲ့ကတော်တော်ကြီးတော့အဲ့လိုမျိုးကျန်းလာတယ်ခုလည်း vincent ကို pressure တွေလိုက်ပေးနေတာ final sledge မှာနောက်မှ vincent ကိုဆက်လိုက်အောင်မလားစင်းတော့စဉ်းစားသင့်တကယ်ကောင်းတော့ wine check လောက်တော့ကြာတာရောင်းအဲအလုံးမဆုံးဟေး wine check ကြီးဖြတ်တိုက်လိုက်တာပါတဲ့တကယ်ကောင်းတဲ့ဒီတော့010ပါအဲ့ကောင်ခိုသီးနေတာကိုသိနော်ဒီဘွဲကတော့တော်တော်ခိုသီးနေတာ6កောင်တက်ထားတဲ့အနေထားတစ်ခုမှာ assist လေးတကောင်လုံး assist တကောင်လုံးရရင်တော့မပြောပါဘူး010ပါတယ်ဟို010ကိုတဲ့အဲအောင်လို့မဆုံးဘူး Sky မစ်တက်ကဲ Sky လာပုံလမ်းမှာလဲတာဝါရီပါရီတော့ထတ်ချိုးထားပေးသေးတယ်ဗောနော်ဆိုတော့ဒီဘက်မှာလောနေအစော်တတဲအနေနဲ့က30စက္ကန့်လောက်ပဲလိုတော့တယ်ဗျာဒီ
တာတက်လေးလည်းတစ်ချက်တော့တော့လောက်အောင်မယ်7 minute အနေထားမျိုးမှာနောက်ဆုံး last starter ပါ close တာတက်တကောင်းတကောင်းစီ ruby iron offense flick က diamond power ပြီးနောက်မှာ dallas strike ဒီပါတပြန်ရိုက် final slap ပေး from netherland retribution ပေါက်လိုက်တယ်ဒါပေမဲ့ appointment တာတရအောင်ယူပေးဝိုင်းနေမှာနောက်ထပ်အနေနဲ့ကတော့ diamond flick ကခုံပြီးထွက်လာတယ် asset တာနဲ့ light ဖြတ်ထားရတယ်ပဲ vedora အနေနဲ့ diamond ရလိုက်တယ်လို့ appointment ပြန်ပေးလိုက်နောက်မှာ nathan ပြစ်ချက်နဲ့ကတော့ vedora တကောင်းမထပ်ပေးလိုက်တယ်ပေါ့1 for 2 trade တာတရခဲ့တာလေးတော့မစိုးဘူးပေါ့နော်တာတက်တကောင်းနဲ့ hero gate တကောင်းနဲ့ထွက်ရတဲ့ပုံစံမျိုးထပ်ဖြတ်သွားတာပေါ့လေဒါပါပဲဆိုတော့ blue bet တွေပါထပ်ပြီးတော့ dynamic ဆူချင်းရော်ဂျာကြီးကဘလို့ပဲဆော့ဆော့ကောင်းနေတာဘတ်ဒီစီပဲပါညာရှိတယ်ဆိုပေမဲ့ဒီရော်ဂျာကြီးကကောင်းကောက်ခွင့်ရနေတော့မယ်เนาะကျွန်တော်ရော်ဂျာဝင်ကောက်တာနဲ့ skyline free hit ချုပ်ခွင့်ရွားရနေဆိုတော့ကဲဟီရိုကင်းနှစ်ကောင်ထပ်ရလိုက်တဲ့အပြင်เนาะကျွန်တော်နောက်ဝက်2000လောက်ပါသွားတာနေရဆိုတော့ first lot တွေပါရရလို့ရှိရင်တော့အာဂျူအတာစင်းနဲ့ဆိုင်လို့တော့ရတော့အမေမေဘရိုဒီပုံစံတိုင်းဆိုတော့ဘရိုစကိုင်းလာထုမှာနော်ဟိုမှာ Holy Crystal တစ်ခွက်ထွက်ထော်သွားပြန်ပြီစကိုင်းလာရန်ဖန်နေစကိုင်းလာရန်ဖန်နေပြီဘရိုကတော်ရာလဲခုလို့လဲအန်ဒက်ဆိုတော့မျောလင်းချက်ကတော့ရှိနေသေးတယ်ဒါပေမဲ့နက်သန်ပြစ်မယ်ဆိုရင်ခံနိုင်မှမလားဘောနော် Netherlandy ဘာရင်နဲ့ဝင်တိုးမယ်ဆိုတော့စကိုင်းလာကတော့ရောက်နိုင်တော့အများကြီးလိုသေးတယ်အောက်လမ်းမှာ Blaisky ကိုဖျက်ဖို့တော့ကြိုးစားနေမှာတော့ interference တုံးပြီးတော့ဝင်ပစ်တာရအောင်ရေး wine chat မှာထပ်တိုက်ပေးတိုင်းမှာဆိုမှ Blaisky ပါ double key skyline ကိုထပ်ပေးလိုက်ရင်လည်း Hugin နှစ်ကောင်မျက်စိတမိတ်တွင်းမှာကြာသွားတယ်ဘလို့ဘာမပြောညာမပြောနေနော်ကျွန်တော်တို့ entropy သုံး interference တွေတွန်းထုတ် superposition တွေပါပြည့်ဆိုတော့တကောင်မတစ်ချက်မှမပြစ်လိုက်ဘူး501 skyline is doing the guys ဒီကောင်ကြီးတကယ်ထမ်းတဲ့ကောင်ကြီးပါအဲ့ဒါတော့နည်းနည်းများသွားပြီနော်ဒါမဲကားတွေကိုဝင်ပစ်နေတယ်လို့ဆရာသမားလှုပ်အောင်တော်ဆိုးနေပြီညီကိုထိမိကြပါအောင်ဟဲ့စကိုင်လာတကောင်ရပ်ပတ်တွေပါလေစားတယ်အပေါ်လမ်းမှာလေဒိုင်ရန်အနေနဲ့တော့ဒန်လက်စထရိုက်ရိုက်နောက်မှာအားလို့ဖိုင်နန့်လက်တွေပါဖြတ်ပြီးခံနိုင်တယ်မနောက်ဆုံးတော့တေသွားဖို့တော့များပါပြီနောက်တစ်ချက်လေးလာရလိုက်ပြီကောင်းလိုက်တဲ့ဒိုင်ရန်ဆိုလိုကေးပါအလေလမ်းမှာလေဒီဘက်မှာတော့ဗေဒိုရာစကန်တာဝါကာကျင်တယ်ဒီဘက်မှာရူဘီအန်အော်ဖန်ရင်းစပါဝိုင်းဆိုတော့ပရိုင်မဝက်မက်ဆမန်ဖောင်တွေပါပြန်ခုတ်ဒီဘက်မှာနက်သရန်ခင်းမိတိုင်းမှာရောဂျာဝူဖောင်တောက်လျှောက်တွေဝင်ချဝိုင်းချက်ဖြတ်မှာတော့ကျွန်တော်တို့ဗေဒိုရာအနေနဲ့တန်းတေဆုံးသွားရင်ဗီဒီယိုကေးနှစ်ကောင်ထပ်ပေးလိုက်ရတယ်ဂီဖန်ကီဒူသဖန်မဖန်နိုင်တော့ညီကိုတို့ရေဂီဖန်လဲဒီဖမ်းရတယ်ဦးဘရိုဒါတော့ပဲเนาะ first law ပါဒီမော်ဒယ်ဆိုရင်တော့ပေးရဖို့တော့များဝိုင်းတယ်ပဲကဲအနေပိုင်းတော့ရောက်ရှိသွားပါပြီဒီဖမ်းမလဲဘရိုစကိုင်းလိုက်တော့ဆင်းနေပြီစကိုင်းလိုက်ရတော့ဒီအတိုင်းပဲဘရိုเนาะစကိုင်းလိုက်ဟိုပြောပါလေဘရိုမနေ့ evo ရှော်လိုက်တာတကယ်မနေ့ evo evo 4စာကြီးရတော့ဘရိုတကယ်ဆိုယိုးလိုလိုက်တင်တာကြိုလည်းမသိခဲ့လို့ဘရိုနော်ကြိုတည့်ရညီကိုတွေကတိန်း30လောက်နဲ့နိုင်အောင်ရတာတွေးလိုက်ရတယ်5000 5000เนาะ3800ရင်းပြီးတော့တိန်း30ရအောင်ရကျွတ်စင်ကျွန်တော်တို့ကမိုးမိုးတသိန်းနေပေးပါသေးကျေးဇူးပါဘရိုမင်းခတ်ကဲကဲနောက်က9500အတာသီးနဲ့ပဲ first floor လေးပဲပါလာပြီဆိုတော့ mega လေးပါလေး try ညင်တော့ try လို့ရမှာပေါ့နော်ဒီချိန်မှာ second tower ကြီးကလည်းမကြံတော့တဲ့နေသားဆိုတော့အော် given ကြီးကတော့သူတို့ player တက်ပြီးရောဆိုတော့ပုံစံကြီးစောင့်နေတာနော်အဲသူတို့ record သူတို့ record လာတော့လာနော်အမှန်ပဲဆိုတော့အဲ့မှာ low အနေနဲ့ရောလေလန်းနေရောလာနေပြီနော်ပေါ်လန်းနဲ့အောက်လန်းကျွန်တော်တို့ mega tower လေးထပ်ယူဖို့ကြံနေပါသေးတယ်Barcelona ကအန်လောက်တယ်ဒီဘွဲမရဘူးအာကျွားရန်ဖန်နဲ့စကိုင်လာကြီးကဟဲ့အဲ့လိုမျိုးဝင်ဝင်ပြစ်တာဘာလဲတော့မသိဘူးမြန်မာလူကြီးကိုပြစ်တာနော်ကဲဆိုတော့လောကလဲလန်းနေရောလာနေနေပဲဗတဲတခုတော့စဖွင့်ရမယ် Ruby Eye Offense Flick ကနေ Blaisky ပြင်းဝင်သွား Frame Netherland အားပြုတ်ပြီးတော့ဗတဲ Signer ဆိုမှ Purifying ကြီးနဲ့တောက်ချောက်တွေပြန်ပြင်းနေတယ်မနောက် Rings Damage Cut Tool လေးပေးနိုင်တယ်မနောက်ဆုံးမှာတော့၃កောင်မျက်စိတမိတ်အတွင်းမှာစကိုင်လာပြစ်ချက်တွေကြားမှာ Down Wine နဲ့မနောက်တစ်ပါ Sir Hero Kill လေးတော့ထပ်ဆွဲအောင်မလားလဲလန်း Mega Talent ပေါ်လန်း Mega Talent နဲ့ EU Dine နဲ့ Tan Amp ပြီး Coin Seed တွေပါတစ်ဖြောက် Five Man Stay Line နဲ့တူပဲ RQ Hoshi တက်လာခဲ့ရင်းနဲ့ပဲ App Wine ဒီဘက်မှာ Cutter 2កောင်နဲ့ဘာမှလုံးလုံးမရတော့ဘူး Game Number 2မှာလဲ RQ Hoshiဆလာဘီအောင်မွဲခံနေနေပဲတူးသည်ဆိုတဲ့ရလာနေရောအမတ်တီကိုထပ်မှန်ပြီးတော့တဲဆောင်သွားကြပြီဖြစ်ပါတယ် easy peasy ဘက်ကန်နေကောင်14မှာဖြစ်သွားပြီရောဘက်ကန်နေကောင်လေးရှိလာပြောညီတို့နော်လွယ်တယ်ညီတို့လွယ်တယ်နော်ဂီဖန်တော့ကတော့ပြုတ်တော့တယ်ဘရိုနော်ဒီနေ့ကိုသေးရဲ့ဟိုကျွန်တော်တွေဘလန့်ဘက်ကန်နေပလန်လေးကတော့လှုပ်ဖြစ်နေလို့မင်းညီတို့ကိုယ်ပြောတော့ဂီဖန်တပွဲတိုင်းမဟုတ်အနိုင်မသေးကြရဲဆိုမဟုတ်အဲ့ဒါအတိုင်းမပြောတာအဲ့ဒါတက်သွားလို့ဩအဲ့ဒါတက်လာရပါတယ်ရပါတယ်ဒါဖြစ်တတ်ပါတယ်ဖြစ်တော့အမောဘာထင်လိုက်တာဟုတ်လားအာဂျူရထားမလားဟုတ်တွေ့လားဘရိုမနေ့ကမနေ့ကရှော်လိုက်တာဘလက်တိုင်းအဲ့ဒါတော့မှန်သွားတယ်နော်မနေ့ကတော့တကယ်တမ်းဘရိုအနိုင်ဆော့ရင်ဆော့လို့ရတယ်ဘရိုအထာထားပေးလိုက်တာ evo သူတို့ကပါတနာလည်းဖြစ်နေတယ်ဘလန်ပြောတဲ့ theory ကပုံမှန်တယ်ဘောနော်မနေ့က evo ကိုရှုံးသွားတယ်ဆိုတာသူတို့နဲ့ကပါတနာလုပ်ပြပါတနာလုပ်ထားတယ်ပဲဒီလားအခုချိန်မှာ evo ကထပ်ရှုံးမယ်ဆိုရင်လေဒီအသင်းကိုမှုကျွမြချိုပြောတော့မှာတယ်မှာပရိသတ်တွေရော fan base အရာလည်း evo ကလည်းသူတို့ရှိမှာတော်တော်လေးတောင်းတဲ့အတင်းတင်းဆိုတော့တယ်မလားတိတ်ခါပိုင်းဆိုင်ရာတွေမှာအရန်ကုန်းကောက်ဆရာမရှိတော့ဖြစ်သွားမှာဆိုလို့အထာထားပေးလိုက်တာညီကိုချင်းချင်းဘူဒီနေ့ဂီဖန်ကိုရှင်းွားတဲ့ပုံစံမျိုးနဲ့လာဆော့ကြည့်ပါလားမနေ့ ACC နဲ့နိုင်တော့နော်ပရမအကျော်က2-1နဲ့နိုင်တယ်ဒုတိယကျော်2-3နဲ့ပဲကြိုက်ပေးလိုက်တယ်ဝဲစားကိုပြောတာဂီနိုင်မယ်လို့ပြောတာပါတယ်အဲ့လိုတော့မဟုတ်ပါဘူးဒါအဲရာတက်သွားတာမဟုတ်ကျွန်တော်ကပြောတာကကျွန်တော်ကဟုတ်တယ်လာလာချင်းမှာတော့ဂီနိုင်လို့ပြောလိုက်တာဒါပေမဲ့ကျွန်တော်က
comment မှာသွားမှန်ထားတာကြတော့ are you doozy ညို့တော့အာကျူတူစီဘလန်ရေ reaction လေးနဲ့ခဲ့ပြပါအောင် reaction လေး3000ပြေကို200လို့နေပါတယ်เนาะ reaction လေးပြေပြ reaction လေးနေဝိုင်းပါအောင်တူစီပါညီကိုပေါ့ပါပဲပေါ့ပါပဲညီကိုလုံးเนาะကြီးကြီး